ညာပါဘက်စကရဲ့ပညာသင်ကြားရေးချန်နယ်ကနေပြီးတော့ကြိုဆိုပါတယ်။ဒီချိန်ကတော့ဘက်စကရဲ့အထမအတင်ဟုတ်တယ်မှာဒီချိန်ရင်းမိမယ်ဖြစ်ပါတယ်။ဒီနေ့မှာတော့သိပ္ပံအခန်း3ဒီချိန်လိုပုံနှိပ်စာအုပ်ထည့်တယ်မှာဆိုရင်စာမျက်နှာ32ကလူတယောက်ရဲ့အညစ်အကြေးဆုံးအင်္ဂါအဖွဲ့အစည်းအကြောင်းကိုတင်ပြသွားမှာပဲဖြစ်ပါတယ်။ကဲအညစ်အကြေးဆုံးအင်္ဂါအဖွဲ့အစည်းအကြောင်းကိုပြောခင်မှာအညစ်အကြေးဆုံးခြင်းဆိုတာပါလေ။အညစ်အကြေးဆွန်ခြင်းဆိုဒီမှာလူဤခန္ဓာကိုယ်အတွင်းဇီဝဖြစ်စဉ်ကြောင့်ထွက်ပေါ်လာသောအညစ်အကြေးများကိုယ်ရင်းရှိစိတ်ကြောင့်ဖြစ်စေသောဓာတုပစ္စည်းများဖယ်ရှားခြင်းကိုအညစ်အကြေးဆွန်ခြင်းဟုခေါ်သည်အညစ်အကြေးဆွန်အင်္ဂါများမှာအဆုတ်အသေးနှင့်ကြောက်ကပ်ဖြစ်ပြီးအခါအားလျော်စွာအရေးပြားမှလည်းဆွတ်ထုတ်သည်အများအားဖြင့်ဆွတ်ထုတ်သောဓာတုပစ္စည်းများမှာကာဗွန်ဒိုင်အောက်ဆိုက်နှင့်ယူရီးယားတို့ဖြစ်သည်ထိုနှမျိုးကိုခန္ဓာကိုယ်အတွင်းဆက်လက်ထိန်းသိမ်းထားပါကအစိတ်တော့ဖြစ်ကတ िश ူးများပြည့်စည်ပြီးအသက်အန္တရာယ်ကိုပါထိခိုက်စေသည်။ညစ်ကြေးဆွန်ခြင်းဆိုတာကလူရဲ့ခန္ဓာကိုယ်အတွင်းမှာဇီဝဖြစ်စဉ်ကြောင့်ထွက်ပေါ်လာတဲ့အညစ်အကြေးတွေကိုခန္ဓာကိုယ်အပြင်ဘက်ကိုဆွန့်ထုတ်လိုက်တာကိုအညစ်ကြေးဆွန်ခြင်းလို့ခေါ်တယ်။အညစ်ကြေးဆွန်အင်္ဂါတွေကဘာလဲဆိုရင်အဆုတ်အသေးကြောက်ကပ်ဖြစ်ပြီးတော့အရေပြားကနေလည်းဆွန့်ထုတ်တယ်တဲ့။အဲ့တော့အရေပြားကနေဆွန့်ထုတ်တဲ့အညစ်ကြေးတွေကဒီချွေးတို့ပေါ့နော်။အဲ့တော့အဲ့ရောအရေပြားကနေလည်းအညစ်ကြေးကိုဆွန့်ထုတ်တယ်အများအပြားဆွန့်ထုတ်တဲ့ဓာတုပစ္စည်းတွေကကာဗွန်ဒိုင်အောက်ဆိုက်နဲ့ယူရီးယားတို့ဖြစ်သည်ထိုနှမျိုးကိုခန္ဓာကိုယ်အတွင်းဆက်လက်ထိန်းသိမ်းထားပါကအစိတ်တောက်ဖြစ်ကတ िश ူးများပြည့်စည်ပြီးအသက်အန္တရာယ်ကိုပါထိခိုက်စေသည်လူဤအညစ်အကြေးဆွန့်အင်္ဂါအဖွဲ့အစည်းတွင်စီးဆွန့်အင်္ဂါအဖွဲ့အစည်းသည်အရေးပါသည်ရှင်တွင်ကြောက်ကပ်များစီးပျော်များစီးအိတ်နှင့်စီးဆုပ်ပျော်တို့ပါဝင်သည်ကဲအညစ်အကြေးဆွန့်အင်္ဂါအဖွဲ့အစည်းမှာအင်္ဂါ3ခုရှိတယ်ကြောက်ကပ်ရဲ့အသေးရဲ့အဆုတ်ရဲ့အဲ့ဒီထဲမှာကြောက်ကပ်ကိုစီးဆွန့်အင်္ဂါအဖွဲ့အစည်းလို့လည်းခေါ်ပါတယ်။ကြဲကြောက်ကပ်မှာကြောက်ကပ်တစ်ခုကိုကြည့်လိုက်မယ်ဆိုရင်လူတယောက်မှာဆိုလို့ရှိရင်ကြောက်ကပ်နှစ်ခုပါဝင်တယ်။ကြောက်ကပ်နှစ်ခုပါဝင်တယ်နော်။ရှင်တို့ဒီမှာဆက်ဆက်မြင်နေရတဲ့တွေးကြောနှစ်ခုရှိတယ်။တွေးကြောအပြာရောင်လေးနဲ့အနီရောင်လေးဖြစ်တယ်အနီရောင်လေးကိုသွေးပြန်ကြောမလို့ခေါ်ပါတယ်။ sorry အပြာရောင်လေးကိုသွေးပြန်ကြောမလို့ခေါ်ပါတယ်။အနီရောင်လေးကိုသွေးလွတ်ကြောမလို့ခေါ်ပါတယ်။အပြာလေးကိုသွေးပြန်ကြောမလို့ခေါ်ပြီးတော့အနီလေးကိုသွေးလွတ်ကြောမလို့ခေါ်ပါတယ်။ကဲအပြာလေးကနေထွက်လာတဲ့သွေးကြောလေးဒီနာမည်ပြောင်းသွားပြီနော်။သူကြတော့သွေးပြန်ကြောမလို့မခေါ်တော့ပါဘူး။သူဒီကြောက်ကပ်ထဲကိုဝင်သွားတဲ့အတွက်ကြောက်ကပ်သွေးပြန်ကြောလို့ခေါ်ပါမယ်။နောက်ပြီးတော့ဟောဒီအနီလေးဒီကြောက်ကပ်ထဲကိုဝင်သွားတဲ့အတွက်သူဒီလဲကြောက်ကပ်သွေးလွတ်ကြောဖြစ်သွားပါပြီ။ကဲဒီမှာဆိုလို့ရှိရင်ကြောက်ကပ်နဲ့စီးအိမ်လေးကိုဆက်ထားတဲ့ပြုံလေးကိုစီးပြုံလို့ခေါ်ပါတယ်။ဟောဒီကလေးကိုစီးပြုံလို့စီးပြုံလို့ခေါ်ပါတယ်။ဒါလေးဒါစီးအိမ်လေးဖြစ်ပါတယ်။ဟောဒီကလေးဒီစီးစွန့်ပြုံဖြစ်ပါတယ်။ကဲဒီမှာဆိုလို့ရှိရင်ဒါလေးကိုကြောက်ကပ်အသွင်းပိုင်းလို့ခေါ်ပါတယ်။ဟိုဒီအပြင်ဘက်ကအပိုင်းကိုကြောက်ကပ်အပြင်ပိုင်းလို့ခေါ်ပါတယ်။ဒီလေးရဟာဒီကြောက်ကပ်အတွင်းပိုင်းလို့ခေါ်ပါမယ်။ကဲကြောက်ကပ်စုံခွက်ဆိုတာကဒီလေးရဟာလေးပေါ့နော်။ဒီမှာဆိုလို့ရှိရင်အဖြူဟာလေးကိုမြင်ရပါမယ်။အဲ့ဒီဟာလေးကိုကြောက်ကပ်စုံခွက်လို့ခေါ်ပါမယ်။ဒီအောက်ဆိုလို့ရှိရင်အနီရောင်လေးကိုဘာလို့ခေါ်လဲဆိုရင်ကျေလို့ရှိကပုံမှန်ပြထားတဲ့အနီရောင်လေးကိုကြောက်ကပ်သွေးလွတ်ကြောလို့ခေါ်ပြီးတော့အပြာလေးကိုကြောက်ကပ်သွေးပြန်ကြောလို့ခေါ်ပါမယ်။အလေးရအဖြူလေးကိုကြောက်ကပ်စုံခွက်လို့ခေါ်ပါမယ်။ကြောက်ကပ်အကြောင်းကိုကြည့်ကြမယ်ကြောက်ကပ်သည်တဲကြီးသေးပုံရှိပြီးညီညွတ်အောင်ရှိတယ်10မှ13စင်တီမီတာရှည်ပြီး9မှ9စင်တီမီတာကျယ်တယ်ကြောက်ကပ်တစ်ခုမှာ nephron လို့ခေါ်တဲ့အခြေခံစီးဆိုးအင်္ဂါတစ်တန်းကျော်ပါဝင်နေလူတယောက်မှာကြောက်ကပ်နှစ်ခုရှိတဲ့အတွက် nephron နှစ်တန်းကျော်ပါဝင်ပါမယ်ကဲ nephron တစ်ခုစီမှာဘာပါလဲဆိုတော့ကြောက်ကပ်လုံးငယ်နဲ့စီးပြုံပြုံနဲ့ပါဝင်ပါမယ်ကြောက်ကပ်အပြင်ပိုင်းမှာကြောက်ကပ်လုံးငယ်နဲ့အချို့စီးပြုတ်ပြုံရှိပြီးတော့ကြောက်ကပ်အတွင်းပိုင်းမှာအချို့စီးပြုတ်ပြုံတစ်ခုသာလင်းပါဝင်ပါတယ်တဲ့။ကြည့်ရတော့ဒီနှစ်ခုကိုဒီကျဲပုံနဲ့တကွာရှင်းပြရမယ်နော်။ကြည့်ရလေးကတော့ညစ်ကြေးဆွန်းအင်္ဂါအဖွဲ့အစည်းမှာဒီကြောက်ကပ်ထဲကနေပြီးတော့ဗောနော်စီးဘယ်လိုမျိုးဆော့ထုတ်ရလဲဆိုတာကိုဒီကျဲစာမျက်နှာ33ကနောက်အောက်ဆုံးစာပိုင်းဒုတိယစာပိုင်းလေးကိုရှင်းပြထားတာပါ။ကြောက်ကပ်သွေးလွတ်ကြောမှာဒစားရီဂလူးကိုစ်ရေအညစ်အကြေးက nephron ကိုရောက်တယ်။ nephron ကမှတစိဘုံးမင်းခွက်တွေကိုရောက်တယ်။ဘုံးမင်းခွက်တွေကမှတစိစီးပြုတ်ပြုံတွေကိုရောက်တယ်။ပထမတုန်လိမ်နေတဲ့ပြုံငယ်ကိုရောက်မယ်။ဟင်လီအဝိုက်ဒုတိယတုန်လိမ်နေတော့ပြုံငယ်။နောက်ပြီးတော့မှစီးဆုပ်ပြုံ၊ကြောက်ကပ်ဆုံခွက်၊စီးဆုပ်ပြုံဆိုပြီးတော့အစင်လိုက်သွားမှာဖြစ်ပါတယ်။
ဒီမှာဆိုရှင်အပြင်ပိုင်းဒီကြောက်ကအပြင်ပိုင်းဖြစ်ပါတယ်။အတွင်းထဲဟာလေးဒီကြောက်ကအတွင်းပိုင်းဖြစ်ပါတယ်။ကဲ nephron လေးကိုတွေ့ပြီ။ nephron လေးဒီဟောက်ရည်ဟာလေးဒီစီးဆုပြွန်ဖြစ်ပါတယ်။ကဲဒီမှာကြောက်ကဆုံခွက်အရှိရပြောခဲ့တဲ့အတိုင်းကြောက်ကဆုံခွက်ပါပြီ။ကြောက်ကသွေးပြန်ကြောပါပြီ။ကြောက်ကသွေးလွတ်ကြောတွေ့ပြီ။သွေးကြောထွေးတွေ့ပြီ။အခုဆက်ပြီးတော့ရှင်းပြမှာကဟောဒီ nephron ကိုရှင်းပြမှာပါ။nephron မှာနှစ်ပိုင်းပါတယ်လို့စာရဲမှာပါတယ်เนาะ nephron မှာနှစ်ပိုင်းပါပါတယ်။ဘာနဲ့ပါလဲလဲဆိုတော့ကြောက်ကလုံးငယ်နဲ့စီးပြုတ်ပြုံတို့ပါဝင်ပါတယ်။ဒီမှာအလုံးလေးဖြစ်နေတာလေ။အဲ့လေးကိုကြောက်ကလုံးငယ်လို့ခေါ်ပြီးတော့ဒီမှာဒီထိပေါ့เนาะဒီကနေဒီထိဒီကနေဒီထိအကြောင်းလေးကိုစီးပြုတ်ပြုံလို့ခေါ်ပါတယ်။ nephron ကြောက်ကတစ်ခုမှာ nephron တပန်းကျော်ပါတယ်လို့ပြောခဲ့တယ်။လူမှာကြောက်ကနှစ်ခုရှိတဲ့အတွက် nephron နှစ်တန်းကျော်ရှိမယ်။အဲ့ဒီကမှအခု nephron တစ်ခုချင်းစီကိုနှစ်ခု nephron လေးကိုပေါ့နော်အဲ့ဒီ nephron လေးကိုရှင်တို့အကျဉ်းချဲ့ပြီးတော့ကြည့်ပါတော့မယ် nephron မှာနှစ်ပိုင်းပါတယ်လို့သင်ခဲ့တယ်ကြောက်ကလုံးငယ်နဲ့စီးပြုတ်ပြုံဆိုပြီးတော့နှစ်ပိုင်းသင်ရပါမယ် nephron တစ်ခုမှာအပိုင်းနှစ်ပိုင်းရှိတယ်ကြောက်ကလုံးငယ်နဲ့စီးပြုတ်ပြုံဖြစ်ပါတယ်စီးပြုတ်နော်စီးပြုတ်ပြုံဖြစ်ပါတယ်ဟောဒီအရှိဆုံးအချောင်းဒီစီးစုပြုံမှာစီးစုပြုံမှာဒီဟာလေးဒီစီးပြုတ်ပြုံဖြစ်ပါတယ်ကဲအဲ့တော့ nephron လေးကိုဆက်ပြီးတော့ကြည့်ကြမယ်ကဲဒါကကြောက်ကကြောက်ကတွေမှာဒီမှာတွေ့ရမှာဒီကြောက်ကဆုံခွက်ဖြစ်ပါတယ်အပြောင်လေးဒီကြောက်ကသွေးပြန်ကြောဖြစ်ပြီးတော့အနီရောင်လေးဒီကြောက်ကသွေးလွတ်ကြောဖြစ်ပါတယ်ကဲအဲ့ကြောက်ကတွေမှာပါရင် nephron လေးတွေကိုဒီလိုအကျဲချဲ့ပြီးတော့ကြည့်ကြမယ်နော် nephron လေးကိုဒီပုံလေးတွေ့ရပါမယ် nephron မှာဆိုလို့ရှိရင်နှစ်ပိုင်းပါတယ်လို့ပြောခဲ့ရပါနဲ့ပါနဲ့တော့ကြောက်ကလုံးငယ်နဲ့ဟောဒီဟာကို C ပြုတ်ပြုံလို့ခေါ်ပါတယ်အဲ့တော့နှစ်ပိုင်းပါတယ်ပေါ့နော်အဲ့နှစ်ပိုင်းထဲမှာမှာဒီလိုအသေးစိတ်ပထမတွန်လင်းအင်္ဂါဒုတိယတွန်လင်းဆိုပြီးတော့အဲ့ဒါတွေကိုအသေးစိတ်သင်ပါတယ်ကဲဒီမှာဆိုလို့ရှိရင်ဒါတစ်ခုလုံးကို nephron လို့ခေါ်ပါတယ် nephron မှာနှစ်ပိုင်းပါတယ်လို့ပြောခဲ့တယ်ဟောဒီဟာတစ်ခုလုံးကိုကြောက်ကတ်လုံးငယ်လို့ခေါ်ပါတယ်ဒီဟာတစ်ခုလုံးကို C ပြုတ်ပြုံလို့ခေါ်ပါတယ်ဒါတစ်ခုလုံးကိုကြောက်ကတ်လုံးငယ်လို့ခေါ်တယ်ဒါတစ်ခုလုံးကိုစီးပြုတ်ပြုံလို့ခေါ်ပါတယ်ဟောဒီဟာကစီးစုပြုံဖြစ်ပါတယ်အဲ့တော့စီးစုပြုံနဲ့စီးပြုတ်ပြုံနဲ့မှားမှာဆိုလိုပါကဲအဲ့တော့ကြောက်ကတ်လုံးငယ်တစ်ပိုင်းစီးပြုတ်ပြုံကတစ်ပိုင်းဆိုအဲ့ဒီမှာပါတဲ့ဟာတွေကိုအသေးစိတ်ပြောရမယ်ဆိုရင်ဟောဒီဟာလေးကိုသွေးချောထွေးလို့ခေါ်ပါတယ်တရားကိုဘိုးမင်းခွက်လို့ခေါ်ပါတယ်အာဘိုးမင်းဆိုတဲ့ဒီပညာရှင်ပေါ့နော်ခန္ဓာဗေဒပညာရှင်အင်္ဂလန်လူမျိုးခန္ဓာဗေဒပညာရှင်ဆီယောင်ဝန်ကတွေ့ရှိခဲ့တဲ့အတွက်ဒီဟာလေးသူ့နာမည်ကိုအစွဲပြုပြီးတော့ဗောနော်ဘိုးမင်းခွက်လို့ခေါ်ပါတယ်အလေရဲဟာလေးကသွေးကြောထွေးဖြစ်တယ်ကဲဒီဟာဒီအနီရောင်ဖြစ်တဲ့အတွက်ကြောက်ကတ်သွေးလွတ်ကြောဖြစ်မယ်ကဲဒီကနေစပြီးတော့လာလိုက်မယ်ဟောဒီဟာစပြီးတော့တွေ့ရတဲ့တော်လင်အင်ကဒီပထမတော်လင်နေတော့ပြုံငယ်ဖြစ်မယ်ဒီဟာဒီဟင်းလေးအဝိုက်ဖြစ်ပါမယ်ဟင်းလေးအဝိုက်လို့ဘာလို့ခေါ်ရလဲဆိုတော့ဟောဒီအဝိုက်လေးကိုဟင်းလေးလို့ခေါ်တဲ့ဂျာမနီလူမျိုးဆီယောင်ဝန်ကတွေ့ရှိခဲ့လို့ဟင်းလေးအဝိုက်လို့ခေါ်တာပါသူ့နာမည်ကိုအစွဲပြုပြီးတော့ဟင်းလေးအဝိုက်လို့ခေါ်ပါတယ်ပထမတော်လင်နေတဲ့ပြုံငယ်နဲ့ဟင်းလေးအဝိုက်ကိုစီးပြုတ်ပြုံလို့ခေါ်ပါတယ်ကဲဆက်ပြီးတော့ကြည့်မယ်ဆိုရင်ဒုတိယတော်လင်နေတဲ့ပြုံငယ်စီးစုပြုံကိုရောက်ပါမယ်ကြောက်ကထေကနေပြီးတော့စီးဘလို့စွန့်ထုတ်လဲဆိုရင်ဆက်စားချင်းရေတဲ့စားတွေပေါ့နော်အစုံပါဝင်တဲ့ဟာဒီအရင်ဆုံးဘိုးမင်းခွက်တဲကိုရောက်မယ်ဘိုးမင်းခွက်တဲအမှတ်တစ်စင်ပထမတွန့်လင်းနေတဲ့ပြုံငယ်နောက်ပြီးတော့ဟင်းလေးအဝိုက်ကိုရောက်မယ်နောက်ဆုံးဒုတိယတွန့်လင်းနေသောပြုံငယ်နောက်ဆုံးမှာစီးစုပြုံကအမှတ်တစ်စင်အပြင်ဘက်ကိုစွန့်ထုတ်လိုက်တယ်ဒါကကြောက်ကတခုထဲမှာဘလို့အလုံးလုံးတလဲဆိုတာကိုပြတာပါအသေးမှာယူရီးယားစွန့်ထုတ်ခြင်းအစာချေခြင်းမှထွက်လာသောအမိုင်နိုအက်ဆစ်ကိုအသည်းစီသို့ရောက်လာသောအခါဂလိုက်ကိုဂျင်အဖြစ်ကြောင်းလည်းတင်စီလိုက်သည့်ဤဖြစ်စဉ်မှထွက်လာသောအမိုနီယာသည်သက်ရှိဆဲများကိုအစိတ်အတဖြစ်စေသောကြောင့်ကာဗွန်ဒိုင်အောက်ဆိုက်နှင့်ပေါင်း၍ယူရီးယားအဖြစ်ပြောင်းလဲလိုက်သည်ယင်းကိုကြောက်ကတ်သို့တေးကြောများနှင့်ပို့ဆောင်၍စီးနှင့်အတူစွန့်ပစ်သည်ကာဗွန်ဒိုင်အောက်ဆိုက်စွန့်ထုတ်ခြင်းခန္ဓာကိုယ်အသီးသီးရှိဆဲများမှစွမ်းအင်ထုတ်လုပ်ပြီးနောက်ဘေးရပစ္စည်းအဖြစ်ထွက်ရှိလာသောကာဗွန်ဒိုင်အောက်ဆိုက်များသည်အစောကြီးလေအိတ်နေရရှိစံချီမြေသွေးကြောများတို့ရောက်လာပြီးရှင်းနေရတဲ့တံငွေဖလဲသည်ဖလဲပြီးနောက်လေအိတ်အတွင်းသို့ရောက်လာသောကာဗွန်ဒိုင်အောက်ဆိုက်ဓာတ်ရုပ်အငယ်ချင်းများသည်အသက်ရှူထုတ်ခြင်းဖြင့်အစောလေပြွန်နှာခေါင်းမှတစ်ဆင့်ပြင်ပသို့ရောက်ရှိသွားပါသည်ရေစာအုပ်ထက်ကလုပ်ငန်းတစ်လေးကိုကြည့်လိုက်ကြမယ်နောက်ပါတော့ကိုရှင်တွဲဖြစ်ဆိုပါ nephron ဆိုတာကကြောက်ကတ်လုံးငယ်နဲ့စီးပြုတ်ပြုံငယ်များကိုတွေ့ရတဲ့နေရာစ
ာထဲမှာလည်းပါပါတယ်နော် nephron မှာအပိုင်းနှစ်ပိုင်းပါတယ်လို့ပြောခဲ့တယ်ကြောက်ကလုံငယ်နဲ့စီးပြုတ်ပြုံငယ်နှစ်ခုဆိုပြီးနှစ်ခုပါတယ်အဲ့ဒီထဲကမှတကယ်တော့ပြန်ပြီးတော့နှေးပင်ဆိုရင်စီးပြုတ်ပြုံမှာနှစ်ပိုင်းပါတယ်ဘာနဲ့ပါတယ်လဲဆိုတော့ပုံကိုပြန်ကြည့်မယ်စီးပြုတ်ပြုံမှာနှစ်ပိုင်းပါတယ်ပထမတော့လည်းနေတော့ပြုံငယ်နဲ့ဟင်လီဝိုက်ကိုစီးပြုတ်ပြုံလို့ခေါ်ပါတယ်ကဲစီးပြုတ်ပြုံဆိုတာဘာလဲဆိုတော့နမခဝေ C8 C8 ကဘာလဲဆိုတော့စီးတူတော်နေရာဖြစ်ပါတယ်စီးပြုတ်ပြုံစီးပြုတ်ပြုံဆိုတာကရေဒစားနဲ့ဂလူကိုစ်များကိုပြန်ဆုပ်ယူတော့ပြုံကြောက်ကတ်သွေးလွတ်ကျော်ခန္ဓာကိုယ်သွေးလွတ်ကျော်မှကြီးမှကြောက်ကတ်သူသွားတော့သွေးကျော်ဖြစ်ပါတယ်လုပ်ငန်းနှစ်ကတော့သူ့မှာတက်ထားတဲ့အညွန့်လေးကိုဖြည့်ပေးခဲ့တာပါနံပါတ်1ဒီဘိုးမင်းခွက်ဖြစ်တယ်နံပါတ်2ဒီသွေးကျော်ထွေးဖြစ်ပါတယ်နံပါတ်3ကပထမတွန့်လင်နေတော့ပြုံငယ်နံပါတ်4ကကြောက်ကတ်သွေးလွတ်ကျော်နံပါတ်5ကြောက်ကတ်သွေးပြန်ကျော်နံပါတ်6ဟင်လီအဝတ်နံပါတ်9သေးကျော်ငယ်နံပါတ်8စီးစုပြုံတို့ဖြစ်ပါတယ်ကဲနံပါတ်1လေ့ကျင့်ရမယ့်ကိုများကြောက်ကတ်ရှိအပိုင်းများကိုဖော်ပြပါရစေကဲကြောက်ကတ်မှာအပိုင်းနှစ်ခုရှိတယ်အတွင်းပိုင်းနဲ့ကြောက်ကတ်အတွင်းပိုင်းနဲ့ကြောက်ကတ်အပြင်ပိုင်းဆိုပြီးတော့ဖြစ်တယ်ကြောက်ကတ်အပြင်ပိုင်းမှာကြောက်ကတ်လုံငယ်နဲ့အချို့စီးပြုတ်ပြုံများပါပြီးတော့ကြောက်ကတ်အတွင်းမှာအချို့စီးပြုတ်ပြုံပါရှိပါတယ်။ကဲဒီမေးခွန်းလေးကိုတချို့ပုံကြည့်ပြီးဖြေလို့ရပါတယ်။ချေလို့ဆာမျက်နှာပုံလေးဆောင်ထဲမှာဆာမျက်နှာ34ပေါ့နော်။ဆာမျက်နှာ34ကဆက်ဆခြင်းပုံလေးကြောက်ကတ်ဆိုတဲ့ပုံလေးအဲ့ဒီပုံမှာဆိုလို့ရှိရင်ကြောက်ကတ်အပြင်ပိုင်းမှာကြည့်လိုက်။ကြောက်ကတ်အပြင်ပိုင်းမှာပါတဲ့အပိုင်းလေးက nephron ပါတော့ပါရပေါ့နော် nephron တဝက်ပဲပါတယ်။နက်ဖရွန်မားရီချလိုနှစ်ပိုင်းပါရီလို့ပြောခဲ့တယ်ကြောက်ကတ်လုံငယ်နဲ့အချို့စီပြုံပြုံအချို့စီခံကြောက်ကတ်လုံငယ်နဲ့စီပြုံပြုံဆိုပြီးတွေ့ရတယ်ဒါပေမဲ့အဲ့ဒီဆာမျက်နှာ34ကကြောက်ကတ်ပုံထဲမှာဆိုရင်နက်ဖရွန်သူကပါတော့ပါရီနက်ဖရွန်ကိုစီပြုံပြုံတစ်ခုလုံးမပါဘူးကြောက်ကတ်အပြင်ပိုင်းထဲမှာစီပြုံပြုံတစ်ခုလုံးကြောက်ကတ်အပြင်ပိုင်းထဲမှာမရှိပါဘူးစီပြုံပြုံတဝက်ပဲပါတယ်ပေါ့နော်ကြောက်ကတ်အပြင်မှာစီပြုံပြုံတဝက်ပဲပါခဲ့တယ်အဲ့ဒါကြောင့်မလို့သူကအချို့စီးပြုတ်ပြုံဆိုပြီးပြောခဲ့ရပါအချို့ပေါ့နော်တဝက်အချို့ပဲပါတယ်တဲ့ကြောက်ကတ်အတွင်းပိုင်းမှာကြတော့ကျွန်တော်ပြန်ကြည့်ကြမယ်နော်ပုံလေးမှာကြောက်ကတ်အတွင်းပိုင်းမှာကြတော့စီးပြုတ်ပြုံပဲမိလိုက်တယ်သူကအပေါ်ကကြောက်ကတ်လုံငယ်မပါတော့နက်ဖရွန်တစ်ခုလုံးမပါဘူးစီးကြောက်ကတ်လုံငယ်ကိုမမိလိုက်ဘူးစီးပြုတ်ပြုံပဲပါတယ်အဲဒါကြောင့်အချို့စီးပြုတ်ပြုံပါရှိတယ်လို့ပြောတာပါနံပါတ်1ကအမနမီကကြောက်ကတ်တစ်ခုစီမှာ nephron ရေရွက်ဘယ်နှခုရှိတယ်လဲဆိုတော့တတန်းကျော်ရှိတယ်။နံပါတ်3ကကြောက်ကတ်ရဲ့အဓိကလှုပ်ဆောင်ချက်ကကြောက်ကတ်မှာရှိတဲ့ nephron တွေဒီယူရီးယားပါသောသေးများမှာယူရီးယားကိုစစ်ယူပြီးစီးနင်းအတူစစ်ထုတ်သည်